လေးကခြိုက်တဲ့ယူမဲ့ကိုတသိန်းပဲဝယ်ထားတယ်ခြိုက်တဲ့ယူမဲ့တသိန်း6000 1000ပါ161ပါ161ပါဗျ161ပါว่าสิวันเนาะกูกูเดบิยาเนาะกูเดบิกูเดบิยาบาเลยไปๆไปๆไปๆนะครับสมัครตามมากูเปลี่ยนให้มั้ยอ๋อกูจะยอมจิ๊บๆดีเลยโอ้ปะดิดีสุดแล้วလာပါဗျ။ဒီနေ့ကတိုက်ကလို့ဆိုလို့လို့ပါပါเนาะညနေမှာပြန်ส่งတွေ့ရအောင်เนาะ။ဝဲသားတွေကကိုတို့တနေ့တိတ်မကြည့်ဘူးတဲ့ဘာလို့လဲတဲ့။ထိုင်ไม่มาอูตะนาปิดตาเลยป่ะนะโหลูกเดียวก็จ้ามาอยู่ไซต์ไซต์บาไซต์บาจ้ามาก้าวจ้าบาสิสุดแล้วเนาะละกาสุต้องไปเนี่ยหมดป่ะโหคุณจ้ามาอ่ะเนาะเราก็กินสาแล้วผิดเลยอ่ะหมดเนาะคู่ตัดลงเนี่ยได้โยคะหมดนาจันได้โยคะไม่หุบได้นาปิดตาเลยป่ะเนาะนาปิดตาเลยแล้วเนี่ยโหเราลูกเนี่ยเปลี่ยนชื่อลูกเนี่ยฉีดแล้วก็เนเนเลซ้องชုံးเลยป่ะเนาะอายุเนเนเลนอกเนาะเราก็จ้ามาสอก้าวหมดเลยเนาะคุณเราก็จ้ามาก้าวๆเนี่ยอัดชื่อหมดเลยแต่ชัวร์တော့တက်ရှည်တော့ရှည်ကြပါတယ်ကျမကြီးမကောင်းမနဲ့ရှည်တာရတော့တို့အခုလေနော်ကျွန်တော်မိတ်ဆွေကြီးကိုလေ2023ခုနှစ်မှာအခုလေရဲ့ဘေးပရာတွေမကောင်းတဲ့ဒုက္ခတောကအခက်ခဲတွေအကုန်လုံးကျန်ခဲ့ပါစေပေါ့နော်ကောင်းခြင်းမင်္ဂလာကောင်းခြင်းမင်္ဂလာတွေမင်္ဂလာဖြစ်မဲ့အရာဝတ္ထုတွေဟိုတန်ဖိုးရှိမဲ့အရာတွေကြော်ရွှင်မှုတွေပေါ့အားလုံး2020လေးခုနှစ်မှာပါပါပါစေပေါ့ရှင်းတော်ပြပါရနော်1 4 6 8 10 12 14 16 18ပွင့်18ပွင့်ကိုတိတ်နေဆိုတော့ဘယ်လောက်ကြာမလဲတပွင့်ကို9000ကျော်ကြာမလား9000ကျော်ကြာမလားဒါလေးကျွန်တော်ရထားတယ်ပေါ့ဒါလေးရောင်းပေးအောင်ဒါလေးရောင်းပေးအောင်နော်အဝါရည်တိလာတယ်ချိန်မှယူပါနော်ကျောက်ဆိုင်ရတပွင့်တဲတော်မှာအနာမရှိဘူးဗျာဒါလေးတွေဆိုရင်ကျွန်တော်တို့ကတပွင့်ဝင်ချင်းမှာအနာလေးတွေအညီကလေးတွေပါလို့ရှိတယ်ကျောက်အေးတောင်းကိုဝယ်တာပါနော်အနာကရိုင်းတဲ့အနာတော့မပါဘူးဗျာအပြင်လေးတွေမိနဲ့ထိုးကြည့်မှမြင်ရတဲ့အနာလေးတွေတော့ကောင်းပွင့်လေးကိုပယ်လေးတိုင်းပေးမယ်။ပြီးကျွန်တော်ရောင်းပေးပါမယ်နော်ကို။ကောင်းပွင့်လေးကတော့လက်စွပ်ထီအောင်ရပါမယ်နော်။ဒီဘေးရဲ့ကျိုးလေးဟာဆိုရင်ဖြင့်နံပါတ်တစ်စုံလက်စွပ်ဆွဲတီးဟန်ချိန်တစ်စုံလုံးလုပ်လို့ရတယ်နော်။အားလုံးပေါင်း18ပွင့်။18ပွင့်ဆိုရင်ကျွန်တော်မျိုးသမီးတယောက်စာအတွက်ကောင်းကောင်းစင်မြန်းလို့ရတဲ့အဝတ်ရည်ရှိပါရနော်။ကိုးတက်တာမတုံညာရှိမယ်။ငါးတက်တာမတုံညာရှိမယ်။သုံးတက်တာမသုံးငါးရှိမယ်ဗျ။ဒါလေးကြိုက်တဲ့ယူမဲ့မိတ်ဆွေကြီးတွေရဆက်ချွေးပါလေတပွင့်ကိုဝယ်စီ9000ကျော်ပဲကြာမယ်9000ညီမငွေ9000ကျော်6000 AJ စစ်တွေပါနော်လက်ထွေနဲ့ထွေ AJ စစ်တွေပါညီမ6000ရေးသေးပြည့်6000လေးတွေပါဘယ်လောက်ပဲတန်နေပါစေရေးသေးမရှိရင်ကျွန်တော်မဝယ်ပါဘူးဗျာနော်ကျွန်တော်တောင်းပိုင်းဝယ်တဲ့ပစ္စည်းကလည်းဘယ်လောက်ပဲဈေးတင်းနေပါစေအရေးလေးရှိတဲ့ပစ္စည်းကိုပဲကိုတို့တို့ကကိုတို့ရဲ့လိုင်းကဝယ်ပြီးတော့ပြန်လဲရောင်းချပေးနေပါတယ်နော်ကျွန်တော်ညီမနိုင်ငံတွေညီမနိုင်ငံသားအားလုံးအပေါ်ပါနော်ကဲဒါလေးကြိုက်မဲ့မိတ်ဆွေတွေအပွင့်ရဲ့ဆက်ချက်ပွင့်ပါတယ်ခေါင်းပွင့်လေးကအကြီးပေါ့အောက်ကတော့စင်တူလေးတွေပါပဲနော်ကြိုက်တယ်ယူမယ်
ชวยตะพัดชวยผู้ตะพัดเลิกทาเลยบ่เนาะกาลาวแล้วไม่ได้ปริญญาชวยตะพัดชวยผู้ตะพัดเลิกทาเลยบ่เนาะกาลาวแล้วปริญญาหล่าเลยปริญญาหล่าสักกุทีไล่เลยอ่ะมาเลยด้วยกูนี่ล่ะไซนี่ก็ด่าหนูไปไทยเนาะเว้ยอ้าบลา ไปแล้วดีเนาะกูนะมีจิตสังเกตไหมแต่ดีปะก็สิ่งเดียวเราจิตสังเกตได้จริงเลยไม่ได้ดีนะมาเต้ไม่จริงนะโอเคอะไรงานได้สิโอเคน้าไปน้าไปวะอะไรจริงวะอะไรจริงดีปะวะจริงวะอะไรอ่ะชอบเต้ามาปะกูนี่เนาะกูสกอร์ใส่ดีกว่านะไม่อะไรกูจีบไปแบบเนี้ยอ่านอะไรหรือไม่อะไรจะรอสักพี่มาเต้อ่านอะไร
ပါလေစကားတိုင်းရောက်ပြီ
Gracias.
shut up and see me. Chaka no jai de na. Ko ma wulu ne kai. No, ko ma wulu ne lat tok chi de ne. Mai sui de da. Chaka la, sei yi no ko sei yi. Ne li ata li de ne ne li ba no chano lo ata li de ya. Yan. Yan ata li de kwat da la twe. Chao chi ya la chano ne so lam ma ne daw ba no. Chano lam ma pi. Chi de ya la la cha ka lo gan go. Ana sa to to shin ne. ကျွန်တော်ဘယ်လိုလုပ်မလဲလက်နဲ့ချောင်းတော့ဝေထားမှာရထားမယ်ရမယ်အရှိနေရောဘာလို့လဲဆိုဖြစ်မလဲကိုဘာလို့အောက်ခွာလဲကျတော့ကြိုက်တယ်ကျတော့ကြိုက်တယ်တဲ့ဟုတ်ကြိုက်တယ်ချပါရဲ့တော့ဒီလိုမျိုးပဲရဖို့မလို့စေရည်ဖြစ်တယ်နော်စေရုံမှာတော့မရိပ်ဘူးတော့ကို ပါနာနာနဲ့တူတဲ့အရှင်မျိုးဆိုသွားရောလုံးမဖြစ်တော့ဘူးတချို့စစ်ကြည့်ကိုမကြည့်ပါဘူးဒါကြောင့်ဇင်းကြီးပါဒါဇင်းကိုအွှင်ပေါ့အွှင်ကြီးပါနော်အဲတချို့တချို့မိတ်ဆွေတွေပေါ့လက်တုပ်တဲ့မိတ်ဆွေတွေအတွက်ကျရင်တော့လက်ဆုပ်ဆိုက်ပါပဲနော်တကယ်ခက်ခဲရေပေါ့ဗျာတကယ်ဘောစိတ်လုံးပန်းတွေအတွက်အဲနည်းနည်းမြို့တမီးအတွက်ဆိုရင်တော့လေးကြတယ်မြို့တမီးအတွက်ဆိုရင်တော့ဆွဲတီးရပူပြီးတင့်
ลาไปลาไปได้ล่ะลาไปนะวาชากันนี่แหละลาไปเนาะพี่ๆจินตั้วอย่างลาแม่งอ่ะนี่ลาไปเนาะพี่ๆจินตั้วอย่างตะลีบลาเปล่าเลยก็หน้าถาด้วยนะโอเคเจตสุสีดีกว่าตะลีเนี่ยเอาไปก่อนเลยเปล่าลาแล้วอ่ะนี่เตยอ่ะนี่ๆเปล่าอ่ะนี่อ่ะเดี๋ยวเอามาไปมั้ยลาเลย ကျေးဇူးအားလုံးပါမြို့ပြနော်။ဒါလေးကဒီနေ့ဘဘူးနှစ်ခုနဂါးရုပ်ဘဘူးလေးနှစ်ခုကိုနှစ်သိန်းပဲစီးတယ်။ဒါလေးက၄တောင်းပဲစီးတယ်လက်စွပ်လေးချွန်လက်စွပ်လေးနဲ့။ဒါလေးကအရှားပါ။ပတ်ဆက်ချီတော်လိုက်ဝင်လို့ပြောနော်။လေဦးတကယ်တကယ်
ชาร์จได้หรือเพี้ยนเนี่ยเนาะตาลีอ่ะจอตะทุ่งเนี่ยได้ว่าแม่ยีก็รอสิงไว้อยู่บ่ล่ะอาชีพมันยีเอาบ่กูอ่ะยีสู้เนี่ยเนี่ยยีป้าเนี่ยเนี่ยบ่น่าดีอยู่บ่เนาะจอกก็รอตาเลยนะบ่อยู่จอ340
ရှိမယ်ဗျ6တဒမ60ပါတယ်ငါတိတ်တုံး
当归弄腰呗，当归。他这也那也离不了嘞，不啦？就是。
နေမှာငါးတယောက်ဝေးမှာနှစ်ခုပေါင်းငါးတယောက်ဝေးမှာတတိယဝက်မေးကြည့်ပါလားအစ်ကလေးတော့ကိုအစ်လိုက်ပြီးဆွဲလို့ရအောင်နော်နှစ်ခုနှစ်ခုပေါ့ဒါလေးတတိယဝက်စီးမယ်ဗျချောက်သားလေးလက်ရတယ်哎啦記沒記沒不知道打沒打不到咧哎တောင်းကြည့်ပါကြည့်တယ်တခုတခုတောင်းကြည့်ပါชัวร์เลยเนาะだแม้จောက်မျိုးတန်းကောင်းနေတယ်ဟွာယူတေးဥကြိုက်50ရောက်ရမှာ50ရောက်မလာကြပြီเนาะမာတို့ဒါလေးကျော်ရော့နေပါชวยเอาโนกวยเอาโนหมกท่าล่ะบ่เนี่ยเนาะที่บักชวยดิเก็บไปได้ชวยดิเก็บไปได้แต่คราวนี้เราตั้งไว้เลยอ่ะเนาะだแม้เอาเนาะจิ๊ดเนาะทีนี้ดีไซน์นี้เนี่ยลงว่าจ่ายได้ยังตัวตัวสั่นเลยบ่เนาะพรีเมียร์สั่นเลยบ่ตอนนี้ไฉ่ได้อยู่มั้ยไฉ่ได้อยู่มั้ยว่า
တဲ့ရလားလားပတ်ပတ်စားထုတ်လိုက်ရရပါရဲ့နော်ပပလေးတော့ပြောတာဒါလေးက5သိန်း2000 8000ပါဗျ5 8 5 8ပါအနည်းရှိပါဘူး။အနည်းရှိပါဘူး။ကိုရေနောက်ကြရတော့ကိုရှင်းဆုံးရရတော့ကိုအေးကိုနောက်ကြရတယ်ပြောက်။ကိုရေရေနောက်ကြပါလား။မရှိဆုံးဟုတ်ကဲ့မရှိဆုံးရပါနော်။ဒါလေးကကျေးဇူးပါ။ဒါလေးကတဝက်ချင်းလားလေးဝက်လား။ခွဲရောက်လား။ခွဲမရအောင်ပေါ့ဘလာပြောလေဘလာပြောလေခြေသေးတော့ခွဲတော့လေးမရှင်းဘူးပြပေါ့။ဘာလဲ။ဝေးပါ။ဟာလေးရှော့သွားတယ်ရှင်းသွားတယ်။ရှောင်းမဲဟာလေးထုတ်တာတော့ခုနလက်ဆွတ်လေးကြီးရတယ်။နောက်တော့ဟိုဟာ4000ရှင်းသွား။ခဏဆော့ဆော့တန်းရအောင်လေလိုက်ပြန်လို့ရအောင်ညနေလိုက်မှာ supply box တွေရောင်းပေးမယ်လက်ဆောင်တွေပေးမယ်ကန်ဆယ်ပေးအစီအစဉ်တွေရှိပါတယ်ဗျ Happy New Year လေးပါပါနော် Happy New Year လေးပါကျွန်တော်မိတ်ဆွေတွေနဲ့ပျော်ပျော်ရွှင်ရွှင်နဲ့အကြည့်တက်လေးနဲ့ဟိုဟာချစ်ချစ်ခင်ခင်နဲ့အဲကျွန်တော်တို့2024ယူချော့ဖြစ်အောင်နော်2023ယူထားခဲ့ပြီပါပေါ့နော်ဒါလေးပလာလေလေပလာလေ180ဒီနေ့ပြောပြီဒီနေ့ဆယ်ပိုင်းကြိုက်တယ်ဆယ်ပိုင်းကြိုက်ဟာတယ်
ชิดดอทะเลอ่ะตะเต
Okay,
တိတ်မကြိုက်ဘူးကွာခါလေးရမျိုးတော်ဝက်ပြာနော်မျိုးတော်ဝက်ကြီးကြီးဝက်ရမယ်နော်ကျွန်တော်ခက်ခဲရည်19ဆိုင်ကြီးလေးပေါ့6တားလည်းကောင်းတယ်ပဲ့လည်းကြီးတယ်ကျွန်တော်တို့ကတော့6ဝက်လား6ကောင်ဝက်ရမှာနော်ชิดดาวใจดีจอมละจี้เนาะกูเป้จี้ๆเนี่ยจอมละซิเนี่ยตะคายย่องไล่บาละเลาะชุบเดปะสันหัวไต่ตัวจนเราကျိုးသားဖို့ရှင်းလန်းလန်းနေတဲ့တင်ယူနေတဲ့ညီငယ်ညီမငယ်တွေအတွက်ကိုပြောတာပါကဲရလေးချော့ကြပါ2023မှာကိုကဘာမှမဟုတ်သေးဘူးပေါ့အခုတည်းကအိမ်ပါပဲတက်နေနေတယ်ဒီအောင်မြင်မှုမရှိသေးဘူးလုပ်ငန်းတွေလုပ်ဖို့ရည်ရွယ်နေတယ်ဆိုရင်ဟိုချိန်တွေကုန်နေတယ်ပေါ့ခင်ကြီးဆိုရင်ဖုန်းတော်ရင်းနဲ့ကုန်နေတယ်ဆိုရင်2024မှာလုပ်ကြတော့တော့လုပ်ကြကြင်ကြတော့ပါ YouTube ပါကိုဝိုင်းနာပါနဲ့လုပ်ငန်းကို YouTube နဲ့လုပ်ကြကြင်ကြပါအောင်မြင်မှုဆိုတာကရှိပါတယ်ဗျာနော်ကျွန်တော်လည်း YouTube ရတယ်တဲ့လုံးကကိုတကယ်ဝါနာပါတဲ့လုံးကဆိုရင်ယူမှုမှုနဲ့ YouTube ပြီးတော့လုပ်ပါဗျာအောင်မြင်မှုရမှာပါနော်အဲလုံးမအောင်မြင်တာတော့ကိုလုံးမလုံးပဲနဲ့တော့မအောင်မြင်နိုင်ဘူးဗျာအ
交流没没水出来，俺那天嘛，一年没洗过碗，俺一年洗了，骨头都没老干，我操，俺的油没对完嘞，一年洗嘛都俺说别打不包呢，俺就弄嘞，一年没洗的，把碗里撒开嘛，里头油，一年洗的，把包舀来了嘛，喏，今年你妈也多表你了嘛，会呢，我嘛就咱们今年你妈的干的包，好皮包装过去了都，幺零八的，那那他那是零一嘛，那他那是都在蛮多啊我。给我熬米呢，都爱的吃家吧这边呢，爷爷问问呢，就咱家吧，亲家吧呢，那里养不养面呢？他说啊，不会，习惯吧呗，那边的说吧，百里来南的，慢慢说到西边，西南了吧，你看到西边？看你被抓家的你的妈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 的你的哪里啊？
那得要回嘛？
ใช่ได้อยู่ไหมเลี้ยงดาวน์นัทเทามาเลี้ยงดาวน์นัทเทามาเลี้ยงเว้ยใส่กันเลี้ยงดาวน์เว้ยป่ะนะสกุลนี้ดีเชียเว้ยใส่สกุลนี้ดีเชีย
ชาไว้มาตามอยู่ได้เนี่ยมาဖြစ်ပါတယ်เนาะแต่อกูรู้หมองผิวอ่ะนี่ภิ
ထက်ကျင်တဲ့စီးမလေးကတော့ကျွန်တော်ဖုတ်ထားတော့ရှိတယ်နော်။နောက်နေ့မှထုတ်ပြမယ်နော်။အားတော့ကိုရီးယားညီမဖြစ်ပါလေ။အခုတော့ဖုန်းဆက်ပြီးမှကိုတို့နဲ့တွေ့ချင်တယ်ဆိုရင်ဖုန်းပေးမပြောတဲ့လူဖြစ်တာပါနော်။ကျွန်တော်ဘဝမပြောကြဘူးသူကဘာလို့လဲဆိုတော့ဟိုသူတို့လည်းမအားဘူးဒီကိုကျွန်တော်လည်းအဲ့ဒီကျွန်တော်ရဲ့ရုံးမှာမရှိရများတော့လေစတာပါဝေကျွန်တော်ရှိရင်တော့ပြောပြပါရဲ့နော်ပြောပြပါရဲ့စိတ်မဆိုးကြပါနဲ့လေကျွန်တော်တကယ်ရှိတဲ့ချိန်ဆိုတော့လက်ခံပြောပြပါရဲ့နော်ဒါလေးက7000နဲ့ဝယ်ထားတယ်လေးကွင်းကိုလေအနာစားမပါဘူးဗျမြို့တမီဝက်က2ကွင်းရှိမယ်မြို့တာဝက်2ကွင်းမြို့တာဝက်ကကျွန်တော်လက်ညှိုးမှာတော့နည်းနည်းရှောင်းရှောင်းဝယ်လို့ရတယ်ကျွန်တော်လက်ညှိုးဝယ်လို့ရရင်တော့ကိုရဲ့လက်တကြွယ်တွေပါတော့ဝယ်လို့ရမှာပါကတော့မြို့တမီဝက်လေးတွေကတော့ကျွန်တော်လက်တန်းနဲ့တော့ခိုက်ပါဗျခွေးဆိုင်လေးနဲ့ကျွန်တော်ယူတဲ့အပြည့်နဲ့တန်ရတန်ကြီးဖြစ်အောင်ဒီပြထည်တွေနဲ့အသေးစိတ်ပြပေးမယ်ပြီးရင်ဟိုတိုက်ပေးမယ်ပေါ့နော်16တတမလေးရှိတယ်ခွေးသေးလေးနှစ်ခွင်းရကြည့်ရတော့စကွန်ကြော်ကြော်18ရှိရတော့စကွန်ကြော်ကြော်ထင်တာ17တော့ရှိရောအဲ18ရှိပါတယ်နော်ဗျာနော်ဒါလေးက7000ရထားတယ်ဗျကြိုက်တဲ့မိတ်ဆွေကြီးကိုတွေဘူးလီရောထည့်ပေးမယ်နော်ဘူးတပူးထည့်ပေးမယ်ကြိုက်တဲ့ယူမယ်7000ဝယ်တဲ့7000ရှိရဗျ9000ခွဲပါ9000ခွဲ9000ခွဲကာလာလေးတော့တဘာဝကာလာပါစေးမပါဘူးစေးပါရင်ကျွန်တော်မဝယ်ဘူးဆိုတော့စေးမထည့်ရဘူးတက်နိုင်ပါလေ။ကိုတောင်းခွဲ့ဆက်ကြည့်ပါ။ဟုတ်တယ်ဟုတ်တယ်ကျွန်တော်လည်းနောက်ရက်ဆိုရင်နေကြရအောင်ပေးတဲ့စီပြန်မပေးတော့။ကိုမမောင်ဆိုင်။ကိုမမောင်ဆိုင်။ကိုမမောင်ဆိုင်ရယ်နော်။အာရှင်းနဲ့ငှိတ်တော့ကို17တရမှာ16ဆိုင်ပါဝင်းကြီးရဲ့ကိုတော့ကြီးကြီးမားမားကြီးမရပါတော့ကျွန်တော်ခဲလက်ဒီပုံစံမျိုးပဲနော်မရှိတ်ငှိတ်အစမ်းလေးဗျမရှိတ်တော့ကိုဒါငှိတ်ရှိခေါ်တယ်ဗျကြောက်ပါနော်ကြောက်စိမ့်အစ်စ်ပါဗျဒါလေးကကြိုက်တယ်ယူမယ်9000ဘူးနဲ့ဆိုရင်ဘူးနဲ့ဆိုရင်တော့4000 2000ရင်းရှိပါဗောနော်9000ရောင်းပါတယ်ဗျ9000 Okay ပြည့်ရစုနေပြပါတယ်ဗျကိုနေဝင်းထွန်းမင်္ဂလာပါကိုဝေးလို့မိသားစုနဲ့တော့လိုက်တယ်ဝင်ရကြည့်ရှုတဲ့မိတ်ဆွေကြီးကိုလည်းပျော်ရှင်စရာနှစ်တကူလေး Happy New Year လေးဖြစ်ကြပါလေနော်2024ခုနှစ်ကြီးမှာကိုတို့ခင်တလောက်မန်းတလောက်လုပ်ငန်းတွေဖြစ်ကြပါလေနော်ဟုတ်တယ်ခေါ်ရရပါဒါလေးကတတိယ2000ဒီနေ့အတွက်ရှယ်ပဲဒီဒါလေးကအလှဆုံးလေးဒီနေ့ရောင်းလိုက်ရတယ်နော်တတိယ2000ပါတတိယ2000ခေါင်းဆိုရလေးသူတို့မရောင်းနိုင်ဘူးပြောရလေးရောင်းပေးသွားပါလေကာလာတဝက်ဖြူတဝက်ကာလာတဝက်ဖြူတဝက်လေးပါနော်ကာလာတဝက်ဖြူတဝက်ကာလာတဝက်ဖြူတဝက်လေးပါနော်ကျွန်တော်တဝက်တော့နှုတ်ထားရမလားကျွန်တော်တွက်ကမရသေးဘူးလားကျွန်တော်တွက်ကဟောဟုတ်ပြီခဏလေးကြည့်အောင်စ
他晓得的嘛，谢谢没？失控是没？失控是没？他晓得的嘛，谢谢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 没？他晓得的嘛，
Thank you.
ตั้งแต่ยังก้าวไปเชียงยาบาลเลยนะตอนนี้ตั้งแต่ไม่เหวี่ยนอะไรตอนนี้เราวาลีบอกเด็กคนนี้บ้างสวยดีเลยเราอยากเอาลงจีจีตาโตเลยจ้าตาเลียอ่ะเด็กสันนี่บ้างเราบอกเนาะเด็กสันเส้นบ้างตอนนี้สวยดีมาตอนนี้กูเลยชิลบ้างกูจะใจเนาะกูจะยอมไม่แม่ชิลเนาะจะมาตอนนี้กูจะกูเชียงไปนะเจ้าเลี้ยหัวไปดีแบบนี้เนี่ยเนาะเนาะหัวไปดีแบบนี้เนี่ย ชาวบ้านเปลี่ยนใจไหมว่าชาวบ้านเปลี่ยนใจไหมผู้เลี้ยงชีโร่ด่านี้อ่ะด่านี้เลี้ยงชีโร่จะโน้กว่าด่านี้บ้างเลี้ยงชีโร่จะโน้กว่าด่านี้เว้ยเปลี่ยนยังไงเนาะตรงใจจะทำมาชี้ชี้เลยเฮียเนี่ยด่านี้บ้างสุดตรงจะทำมาเนี่ยชี้ไหมดูเดียร์ดอกอะไรจะทำมาเนี่ยชี้บ้างเลยจ้ะแล้วเสร็จจะทำมาชาวชีไหมสนิทจะทำมาเนี่ยชี้ไหมชาวจะทำมาเนี่ยชี้บ้างเลยด่านี้เด็กคนนี้เราเว้ยได้ยังได้ยังเด็กใช่เด็กอยู่ไหมแต่
ชื่อมาเลยจ้ะสักชิ้นเดียวมาเช่าชิ้นสักชิ้นเดียวมาเช่าชิ้นไหมดูเดี๋ยวเราคงได้ประมาณนี้ใช่สักชิ้นใส่เสื้อเชิ้ตจะต้องเล่นเนี่ยเช่าเช่าเนี่ยนะนายน้องกูดีมาเล่นมาจีนะมาแล้วตรงนี้
Yeah, that one was saying the fact that I'm sorry. Come on, okay. Aliyah?